မင်္ဂလာပါရှင်။ CNN သတင်းဌာနရဲ့2023ခုနှစ်ဇွန်လ17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့မေလအတွင်းမှာမြမတပ်မတော်နဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲပေါင်း500ဖြစ်ပွားခဲ့ပြီးတင်ဆက်မှုတွေရှိခဲ့တယ်ဆိုတဲ့သတင်း။အင်အားကြီးတိုင်ငယ်တခုထူထောင်နိုင်ရေးအတွက်ပူတင်နဲ့လက်တွဲရမယ်လို့မြောက်ကိုရီးယားခေါင်းဆောင်ကပြောဆိုလိုက်တဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မေလအတွင်းမှာမြမတပ်မတော်နဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေပြည်ထုကာကွယ်ရေးတပ်ဖွဲ့တွေအကြားတပ်ပွဲပေါင်း500ဖြစ်ပွားခဲ့ပြီးတိစုံမှုတွေရှိခဲ့တယ်ဆိုတဲ့သတင်းပြည်စုံကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပြီးခဲ့တဲ့2023ခုနှစ်မေလအတွင်းမြန်မာတပ်မတော်နဲ့တိုင်းရင်းသားတော်လှန်ရေးအင်အားစု EAO တွေပြည်ထောင်စုတပ် PDF ပူးပေါင်းတပ်တို့အကြားတိုက်ပွဲပေါင်း500ဖြစ်ပွားခဲ့ပြီးနှစ်ဖက်တိုက်စုံမှုတွေရှိခဲ့တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲအကျဉ်းချုပ်500မှာ NUG ရဲ့အမတ်၁စစ်ဒေတာ Skyline ဒေတာကြီး၊မကွေးတိုင်းဒေတာကြီး၊မန္တလေးတိုင်းဒေတာကြီးနဲ့ချမ်းပြည်နယ်မြောက်ပိုင်းတို့မှာဖြစ်ပွားခဲ့တာလို့ဖော်ပြထားပါတယ်။အယူကြီးကမေလအတွင်းတိုက်ပွဲပေါင်း900ကြိမ်ဖြစ်ပွားခဲ့ပြီးရန်သူ449ဦးတေဆုံးက682ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်မိမိတို့ရဲဘော်42ဦးတေဆုံးပြီး113ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရန်သူထားမှာလက်နက်မျိုးစုံ24လက်အပါအဝင်ခရမ်းမီကြောက်အမြောက်များတင်းစီရမိခဲ့တယ်လို့ပြောပါတယ်နှစ်ဖက်တေဆုံးမှုကိန်းကနအများပြားကွာဟနေတဲ့အတွက်ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတန်တရာဖြစ်စရာရှိတယ်လို့တင်ဒကမဟာဗျူဟာလေးလာရဲဘော်မှတရိုက်တာဦးတိန်ထို့ဦးက CNN သတင်းဌာနကိုပြောပါတယ်အမေကကတော့အဲ့အချက်လက်ကိုဘယ်ပေါ်နေသူအခြေခံယူထားလဲပေါ့အဲ့တော့တေချာတာကတင်းဟန်အရန်ဖောက်ပွားနေတော့ပြေးကြတယ်ဒါမှအဲ့ဒါတော့ယုံမားစရာအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ဟိုအရင်တော့ကဖြစ်ခဲ့ပြီးတဲ့တကယ်ကြီးကြီးမားမားဖြစ်ခဲ့တဲ့တိုက်ပွဲကြီးတွေရှင်တော့မှတင်းကနန်းကဟိုယုံကြည်နေကြအခြေအနေမဟုတ်ဘူးဖြစ်နေတာပေါ့နော်အဲ့တော့ဘယ်လိုပါဖြစ်လို့သူတို့ထုတ်လဲတော့ကျွန်တော်မသိဘူးဒါမှမဟုတ်တေချာတော့ဒီတင်းဟန်တွေကပတ်သက်ပြီးတော့တန်းရဖြစ်စရာအများကြီးဖြစ်နေတယ်အဓိကကတော့ထုံးမှန်နိုင်ပေါ့ဒါသူတို့ဘက်ကလည်းလုံလုံဆဆရှိတဲ့ news နဲ့တခုပါပဲဟိုပြောရင်တော့စိုက်ဝါထည့်ပြီးတော့တစ်ဖက်ကအများကြီးကြားတယ်ကိုကတော့မကြားဘူးဒါကြောင့်မလို့သူတို့လုံနေလက်နက်ကနေအောင်မြင်နေဆိုရဲတစ်ဖက်သူတို့ထောက်ခံတဲ့လူကိုဆွဲပြီးတော့အဓိကစိတ်တက်တက်အောင်လုပ်ချင်တဲ့သဘောပါပဲဒီထက်ပိုပြီးတော့ကွက်လို့မရဘူးဘာကြောင့်လဲဆိုတော့ဘယ်အချက်လက်တွေပေါ်ယူထားလဲဆိုတော့တိကျတဲ့ data ကျွန်တော်တို့မှမကြနိုင်တော့ဘူးအဲ့တော့စာရုံးပေါ်မှာရေးထားတာပဲရှိနေဒါပေမဲ့မြေပြင်မှာတကယ်ဖြစ်မဖြစ်ဘာမှတက်တည်ဆောင်တာမရှိတော့ဘူးဒီလိုမျိုးချက်ကရုံကိုဖိနေမှာလေမေလာအတွင်းတိုက်ပွဲပေါင်း900ကြိမ်မှာထိတွေ့တိုက်ပွဲ150ကြိမ်မိုင်းဆွဲတိုက်ခိုက်မှု100ကြိမ်မိမိတို့မှာပြစ်ခတ်တိုက်ခိုက်မှု156ကြိမ်မိမိတို့မှာသရုံးပြစ်တိုက်ခိုက်မှု82ကြိမ်ရန်တုလေကြောင်းတိုက်ခိုက်မှု23ကြိမ်ရှိတယ်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်နှစ်ဖက်တိုက်ပွဲကြားဒေဆုံမှုအခြေအနေကိုမိမိအနေဖြင့်အတည်မပြုနိုင်ကြောင်းတို့တော့လည်းပြည်သူလူထုကတမတော်ဘက်ကိုမရက်တီတော့တယ်လို့သတင်းအချက်အလက်ကိုညင်မှုကအစမရှိတော့ဘူးလို့ရခိုင်နိုင်ငံရေးတမဦးဖေတန်းက CNN သတင်းဌာနကိုပြောပါတယ်ပြည်သူတွေရောဒီ PDF တွေရောသူတို့ဘက်မှာပူတွေပူပေါင်းမှုတွေဆောင်ရွက်လာတာလည်းရှိတယ်အဲပြည်သူတွေကသတင်းပေးမှုကူညီပေါင်းမှုတွေလည်းများလာတယ်ပြောရှင်းပေါင်းစီကအဲ့လိုပေါ့တစ်ဖက်လည်းပဲသူတို့အနေနဲ့စိတ်ဓာတ်ကျမှုတွေရှိလာတယ်စွပြင်းမှုတွေရှိလာတယ်အဲနိုင်ငံရေးအရအဖြစ်ဂုဏ်သိက္ခာမရှိတဲ့တပ်မတော်တခုအသေးသေးကဖြစ်လာတဲ့အခါမှာအဲအဲ့မှာချက်ဖွဲ့ဝင်နေတဲ့စိတ်ဓာတ်ကျတာတွေအရင်တော့ကလို့ပြည်သူတွေရဲ့ဝမ်းမသာတာကြိုဆင်မှုတွေအဲ့လိုသူတို့ဘက်မှာမရှိတဲ့အခါမှာစိတ်အားငယ်မှုတွေဖြစ်လာတယ်အဲ့ဒါနဲ့ပဲဒီလိုဟိုသူတို့ကသူတို့ယုံကြည်ဖို့အားနဲ့လာပြီးတော့သူတို့ဘက်မှာပြည်သူတွေရည်ရည်ဖြူဆိုတာလည်းတစ်ဖက်ကသိတာတယ်သူတို့မှလည်းပဲသွားရင်းလာရင်းကအစားပေါ့နော်ဘယ်နေရာမှာအဆင်မပြေတော့ဘူးအခုကြည့်အဲဒါကြီးကျောင်းတက်ပြီပေါ့သူတို့သွားတဲ့အခါမှာကျွန်တော်ကိုအထင်အောင်အထင်အောင်ကမကားလေးပိတ်ဆို့ပြီးတော့မိုင်းတောင်တာတွေရှိရဆက်တိုက်ကြတွေရှိရကြောက်ကြစစ်ကနေပြီးတော့ဒီလိုဆက်ပင်းနဲ့ဆင်းပြီးရောက်လာတယ်အဲဒါကြောင့်လေကျောင်းကိုပဲသူတို့အားကိုးပြီးတော့လှုပ်လာတဲ့အတွက်နဲ့ပို့ပို့ပြီးတော့အထင်အောင်လာတယ်လို့ကျွန်တော်တို့မြင်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလကစတင်ပြီးပြောင်းလဲခဲ့တဲ့နိုင်ငံရေးအခင်းကြီးရတမတော်နဲ့ဒိုင်းနာလနကအဖွဲ့စည်းတချို့ဒေတာကော်ရိုက်တာ PDF ပူပေါင်းတပ်တို့အကြားကရင်ပြည်နယ်၊ကယားပြည်နယ်၊ရှမ်းပြည်နယ်၊စကိုင်းတိုင်းဒေတာကြီးနဲ့မကွေးတိုင်းဒေတာကြီးတို့မှတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်ပြည်တွင်းမှာတိုက်ပွဲဆောင်ဥယျာဉ်နဲ့တန်းကျော်ရှိလာတယ်လို့ ISP မြန်မာရဲ့ထုတ်ပြန်ချက်အရသိရပါတယ်။ထိုင်းနိုင်ငံရှိမြန်မာရှစ်ပြောင်းလှုပ်သားတွေရဲ့တည်တည်ခံလက်မဲ့ CIA စာအုပ်နဲ့ဝတ်ပါမယ့်တန်တန်းတို့ချင်းပြုလုပ်ဖို့မမီလိုက်တူတွေကိုတနည်းတန်တန်းတို့ခွင့်ပြုပေးစီလိုတယ်လို့ရှစ်ပြောင်းလှုပ်သမားရဲ့ကိုကြီးဆောင်ရွက်ပေးနေတူတွေကတုံ့တက်ပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ကြရအောင်ပါရှင်။ထိုင်းရှိမြန်မာရှစ်ပြောင်းလှုပ်သားတွေမှာတည်တည်ခံလက်မဲ့ CIA စာအုပ်နဲ့ဝတ်ပါမယ့်တန်တန်းတို့ပြုလုပ်တာကိုမမီလိုက်တူအများအပြားရှိတာကြောင့်သူတို့အတွက်နှစ်နှစ်တက်တန်းတိုးခွင့်ပြုပေးစေချင်တယ်လို့ရွှေပြောင်းလို့ဒီမှာအရေးကိုညီဆောင်ရဲ့ပေးနေသူတွေက CNN သတင်းဌာနကိုပြောပါရယ်။တမတ်ကာလဖြစ်တဲ့မေလကိုကျော်လွန်သွားပြီဖြစ်ပေမဲ့လေ
အဲ့ဒီကာလအတွင်းတက်တန်းတို့ဖို့စီရင်သွင်းထားပြီးဖြစ်တဲ့ရွှေပြောင်းလုပ်သားတွေကိုတော့ဇူလိုင်လကုန်အထိကျန်ရှိတဲ့တက်တန်းတို့လုပ်ငန်းစဉ်တွေဆောင်ရွက်နိုင်ဖို့ထိုင်းအာဏာပိုင်ကယာယီနေထိုင်ခွင့်ပြုပေးထားကြောင်းသိရပါတယ်။ဒါပေမဲ့လည်းစီရင်မသွင်းလိုက်ရတဲ့မြန်မာရွှေပြောင်းလုပ်သားအများအပြားရှိတာကြောင့်သူတို့ကိုထိုင်းဘက်ကနေတက်တန်းနှစ်နှစ်တိုးခွင့်ပြုမယ်ဆိုပါကပေါ်ပြီးကောင်းမှုမှာဖြစ်တယ်လို့မြန်မာရှိပြောင်းအလို့သမားရေကူညီဆောင်ရွက်ပေးနေသူကိုသားကြီးကစီအန်အိုင်တင်းဌာနကိုပြောပါရယ်လူတိုင်းလူတိုင်းကဒီ passport ကိုလုပ်ဖို့အခက်အခဲရှိတယ်နော်အဲ့တော့ passport မရှိဘဲနဲ့စာအုပ်သက်တမ်းတွေသက်တမ်းမတိုးရသေးဘဲနဲ့ယာယီလူသမားလက်ပေါက်နှစ်နှစ်ကိုဘယ်ပုံဘယ်နည်းပေးမလဲဆိုတာကိုတော့ကျွန်တော်တို့မသိသေးဘူးဗျ CI တအုပ်ကိုဝတ်ပါမေးအပါဝင်ပေါ့နော်အဲ့1000ဘွေးကနေ2000ကျော်ကျော်အထိကုန်ကြခံတဲ့လူသမားတွေလည်းရှိတာဖြစ်တဲ့အတွက်အဲ့တော့ဒီကြရအစိုးရမှာအားနေပြီးတော့မှလေဒီနိုင်ငံကြသားလူသမားတွေအပေါ်မှာအမှန်တကယ်ကုညီလိုတဲ့ဆန္ဒနဲ့ဟာအင်းကြီးချင်းနိုင်ငံကောင်းပိတစွာနဲ့တော့မြန်မာရှိသောလူသမားတွေကိုစာနာတဲ့စိတ်အပြည့်နဲ့အားလုံးကိုယာယီလူသမားလက်မှတ်တစ်တန်းနှစ်နှစ်ကျိုးပေးမယ်ဆိုရင်တော့ပို့ပြီးတော့မှကောင်းမယ်လို့ကျွန်တော်တို့လည်းပြောခြင်းတယ်လူသမားလက်မှတ်ဆိုတာကသူ့နိုင်ငံသူ့ဥပဒေစိုးရပြောသလိုသူ့ရဲ့ဩဇာအာဏာအပြည့်နော်သူစူပါပါဝါရှိတယ်သူလုပ်ပြီးပိုင်နေရှိတယ်ပတ်လို့မလို့ပဲလေနော်ယာယီလူသမားလက်မှတ်တစ်ခုနဲ့ဆိုင်းနိုင်ငံထဲမှာလွတ်လပ်စွာအလုပ်လုပ်နိုင်တဲ့အစီအစဉ်မှာပါခဲ့ရင်ပို့ပြီးတော့ကောင်းတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်။ရွှေပြောင်းလုပ်သားအရင်ဆောင်ရွက်နေသူတွေနဲ့ရွှေပြောင်းလုပ်သားတွေအနေနဲ့လည်းနှစ်နှစ်တက်တန်းတိုးခွင့်ပြုပေးဖို့ကိုမျှော်လင့်နေကြကြောင်းလည်းသိရပါဗျ။ရွှေပြောင်းလုပ်သားတွေကိုအဲ့လိုတက်တန်းနှစ်နှစ်တိုးခွင့်ပြုခဲ့သည့်ရှိတော့ပေးသွင်းရတဲ့ကုန်ကြစိတ်ပမာဏဟာပြောင်းလဲမသွားနိုင်ပေမဲ့လေပွဲစားရတဲ့နှုတ်ထတွေကတော့ပုံများလာနိုင်တယ်လို့FD မှာအလို့သမားတာဝန်ခံဦးမင်းဦးကစီရင်တဲ့တင်ဌာနကိုပြောပါတယ်။ချမ်းမြအပြင်ကတော့အာဘလောက်ကြမလဲဆိုလို့ချင်းသူတို့ရဲ့အဲခိုင်ထားတဲ့ဒီကျမရေးအာမခံပေါ့အမျိုးသောင်းမူတည်ပြီးတော့ပေါ့နော်အဲနူးပလုံရေးအဲအတင်းဝင်ဆိုလို့ချင်းသူကတော့ဖိနှုတ်တစ်မျိုးဖြစ်နေဒါလည်းတိတ်မပွားပါဘူးချမ်းမြကျွန်တော်တို့ပြောလို့ရ9000ဝင်ကျင်နေရှိရလေတဲ့တရားဝင်ပုံပြစီကလေဒါမဲ့ဒီဟာတွေအကုန်လုံးပြဿနာပါလေဆိုတော့အလုပ်သမားတွေကသူတို့ကိုယ်ကလုပ်လို့မရအောင်ပွဲစားတွေပြီးရတဲ့ခါကျတော့ခုနကပွဲစားများတယ်လေအော်များလာလေသူတို့ကနှစ်ဆတော့မပြရဘူးပွဲစားလည်းယူမှာပဲသူဝင်တောင်းရတယ်လေပွဲစားမပါလဲလုံးလုံးမပြေဘူးအဲ့လိုဖြစ်တာဖြစ်နေတော့တော့အစ်စ်ဒီအစိုးရကနေပြင်ရောမယ်အဲ့ဟိုပါပေါ့နော်ဇာတ်ကန်းချက်တစ်ခုပြင်ပြီးတော့စောင့်ကြရတာပေါ့ခင်ဗျလက်ရှိမှာတော့ထိုင်းနိုင်ငံမှာအစိုးရတစ်တည့်ရဲ့ကိုမဖွဲ့စည်းနိုင်သေးပေမဲ့လေအစိုးရဖွဲ့စည်းပြီးချိန်မှာအဲ့ဒီနေထိုင်အလုပ်လုပ်ခွင့်တက်တန်းနဲ့ပတ်သက်ပြီးတစုံတရာထုတ်ပြန်လာနိုင်ပွဲရှိတယ်လို့လည်းရှေ့ပြောင်းလို့တမအရေးကိုကြီးဆောင်ရပေးနေတဲ့တွေကသုံးသပ်ထားကြပါတယ်။ထိုင်းနိုင်ငံထဲမှာဗပန်းရောက်ကတ်တွေနဲ့နေထိုင်အလုပ်လုပ်ကင်သူတွေကိုပုံမှန်တက်တန်းအပြည့်ဟာနှစ်နှစ်စီသာပေးကြောင်းအဲ့ဒီနှစ်နှစ်ပေးပေမဲ့လည်းနောက်ပိုင်းမှာဖြေလျှော့မှုတွေကြောင့်တက်တန်းအပြည့်နှစ်နှစ်ပေးတာကိုတစ်နှစ်စီခွဲကတက်တန်းတိုးပေးတာဖြစ်ကြောင်း FD မှာအလုပ်သမားတာဝန်ခံဦးမင်းဦးကစီရင်တဲ့တင်ဌာနကိုပြောပါတယ်။ပုံမှန်ကတော့ဒီမှာနှစ်နှစ်စီပဲပေးရကြဒီဒီရှေ့ပြောင်းလို့တမိုင်းနဲ့ပတ်သက်တာပြောတာပေါ့နော်ကျွန်တော် UU ordinary လို့ခေါ်တဲ့စာအုပ်ကြီးသမားအဲတာမန်နိုင်ငံကူးလက်မှတ်ကိုင်တဲ့အုပ်စုတွေပေါ့ကျွန်တော်တို့လိုမျိုးတွေပေါ့အဲ့လိုမျိုးတွေဆိုလို့ရှိရင်ဒါကျွန်တော်တို့ကတစ်နှစ်ပဲရတာတစ်နှစ်တောင်မှအခုဆိုတစ်နှစ်တောင်မရတော့အခုဆို3လပဲကျွန်တော်တို့ကရတော့တယ်ပြဿနာကိုကြတော့ဘလို့မှမဖြေရှင်းမဖြေရှင်းနိုင်ကြသေးဘူးပြောရမယ်ဆိုရင်ကျွန်တော်တို့ကတော့ပိုပြီးခက်ခဲတယ်ဗျာပြောရမယ်ဆိုနေထိုင်ခွင့်နဲ့ပတ်သက်တယ်ဆိုလို့ရှိရင်အရင်တော့တစ်နှစ်ဆိုလို့ရှိရင်လည်းတစ်နှစ်ကိုကျွန်တော်တို့က9000နဲ့ဆက်ရသွင်းသွင်းပြီးတော့ what about make up visa ဟောသွင်းသွင်းရတာပေါ့နော်ဒီကစားရံလောရတယ်ကျွန်တော်တို့ရိုးရှိပြောင်းလို့သမားတွေလောရတယ်စားရံနဲ့ပို့ပြီးတော့ခက်တယ်အဲအဲ့ဒါမျိုးပေါ့ကျွန်တော်တို့ခေါ်တာကတော့ဒီမှာတော့တို့ visa class တွေမှာ non o လို့ခေါ်တာပေါ့နော် non immigrant o volunteer visa ပေါ့အဲ့ဒါခက်တယ်ဗျထိုင်းနိုင်ငံမှာတော့တသက်ခံလက်မှတ်စီရင်စာအုပ်ရဲ့တက်တန်းတူကာလာဟာ February လမှာကုန်ဆုံးသွားခဲ့ပြီးဝတ်ပါမယ့်တက်တန်းတူကာလာဟာလည်းမေလမှာပြီးဆုံးသွားခဲ့တာဖြစ်ပါတယ်လက်ရှိမှာတော့ထိုင်းရှိ MOU တက်တန်းပြည့်သူတွေကိုလည်းဇူလိုင်လ31ရက်နေ့အထိနေထိုင်ခွင့်တက်တန်းတိုးပေးထားပေမဲ့လေအဲ့ဒါဟာ MOU ဥပဒေအရအဲ့ဒီနောက်ဆုံးရက်မတိုင်ခင်နေရက်ပြန်ပြီးစာချုပ်အစ်စ်တက်တန်းတိုးလုံဆောင်ရမယ့်အတိတ်ပဲဖြစ်ကြောင်းလေရွှေပြောင်းအလို့သမားရေကိုကြီးဆောင်ရွက်ပေးနေသူတွေထံကလည်းသိရပါဗျ။ခုရွှေ့ချပေးလိုက်ခြင်းရဲ့နောက်ဆက်တွဲအနေနဲ့ SKD ကားထုတ်လုပ်မှုများပြားလာပါကကားစည်းကွက်ကိုအကျိုးတရားမှုရှိနိုင်တယ်လို့ကားမှုဝါဒကျင့်ကြံသူတွေနဲ့ကားစည်းကွက်လေလာသူတွေကသုံးသပ်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ပြည်တွင်းမှာတက်ဆင်ထုတ်လုပ်နေတဲ့ SKD ကားတွေနဲ့အလုံးစုံတက်ဆင်ထုတ်လုပ်တဲ့ SKD ကားတွေကိုအခွန်လျှော့ချတက်မှတ်လိုက်တာကြောင့်ပြည်တွင်းက SKD ကားမျိုးစားထုတ်လုပ်မှုမြင့်တက်လာရင်ပြည်တွင်းကားစည်းကွက်အပေါ်တရားမှုရှိနိုင်တယ်လို့ကားမှုဝါဒကျင့်ကြံသူတွေနဲ့ကားစည်းကွက်လေလာသူတွေကပြောပါရယ်။လက်ရှိမှာပြည်တွင်းကားစင်းနှုန်းကအမြင့်ဆုံးကိုရောက်ရှိနေပြီးအခွန်လျှော့ဖို့ပေးမှုကြောင့်ပြည်တွင်းမှာ SKD စနစ်နဲ့တက်ဆင်ထုတ်လုပ်နေတဲ့ကားမျိုးစားတွေပြန်လည်ထုတ်လုပ်လာမယ်ဆိုရင်ကားစည်းကွက်အပြောင်းအလဲရှိလာနိုင်တယ်လို့သိရပါရယ်။အဲ့ဒီနောက်နိုင်ငံတကာစင်းနှုန်းနဲ့အညီရောင်းချတဲ့ Suzuki ကားမျိုးစားပြန်လည်ထုတ်လုပ်မယ်ဆိုရင်ကားစည်းက
ွက်ပေါ်တရားမှုရှိနိုင်တယ်လို့ရန်ကုန်ဒေသကြီးမော်တော်ယာဉ်ထုတ်လုပ်ရေးနဲ့ဖြည့်ဖြည့်ရုံချရေးလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမင်းမင်းမောင်က CNI ဒေသနာကိုပြောပါတယ်သူတို့ရဲ့ရည်ရချက်ပေါ်မှာကြီးတာပဲငါညီမလေး SKD ကိုအခုအလျှော့ပေးနေဆိုတာကျွန်တော်တို့ကမှ SKD ကိုအရင်ကများများရောင်းချင်တာလားထုတ်လုပ်သေးချင်တာလားတစ်ချက်နောက်ပြီး SKD brand ပေါင်းစုံကပြန်ထုတ်မှလားတစ်ချက်အဲ့နှစ်ချက်ပေါ်မှာဒီတရားမှုရှိမှလေးအဲ့ဒါကြတော့သူတို့ရဲ့ဟိုမှာ SKD brand ပေါင်းစုံထွက်မထွက်ကလည်းတက်တိုင်ရန် brand ကြီးကဆုံးဖြတ်မှာနောက် SKD ရဲ့ယူတဲ့ကလည်းဒီနှစ်တစ်ချက်မှာဘယ်လောက်ချမလဲဆိုတာနိုင်ငံတော်ကဆုံးဖြတ်မှာအခုတော့ဘာမှဒီပေါ်မှာကြည့်ပြီးပုံတက်မှာဆိုတော့ခုနေနဲ့ပြောဖို့စောသေးတယ်ညီမလေးကားတွေရတော့ညီမလေးရဲ့အမြင်သုံးချင်တွေကိုရောက်နေတာပဲအဲတက်ရောက်တာတည်းမတက်ရောက်တာဆိုတာဆိုတော့အပေါ်မှာပြောတယ်အကိုပြောတယ်နှစ်ချက်ပေါ်မှာပဲမူတည်တာလေဆိုတော့အဓိကတော့ brand ပေါင်းစုံထုတ်မလားဥပမာအဓိကပြောရရင်ဆိုသတိပြန်ထုတ်မလားဆိုသတိပြန်ထုတ်မယ်ဆိုတော့တက်ရောက်မှုရှိတာပေါ့ညီမလေးရဲ့အဲဆိုသတိပြန်ထုတ်လားမထုတ်လားဆိုတာဘာကြောင့်လဲဆိုတော့ Suzuki က Japan brand origin ဖြစ်တယ်သူကတောင်းတဲ့ခါမှာ international price နဲ့ပဲရောင်းပါလေဆိုတော့တခြားနိုင်ငံမှာရောင်းတဲ့ဈေးဝင်ချင်းနည်းဆက်ဆက်လောက်ပဲရောင်းမယ်ဆိုတော့သူကအကြီးအကျယ်များများထုတ်မယ်ဆိုတော့တက်ရောက်မှုရှိတာပေါ့ညီမလေးပြည်တွင်းမှာထုတ်လုပ်နေတဲ့ SKD စနစ်နဲ့ CKD စနစ်တင်သွင်းခြင်းအတွက်အကောက်ခွန်နှုန်းထားကို2023ခုနှစ်ဇွန်လ3ရက်နေ့ကနေ2024ခုနှစ်မေလ31ရက်နေ့အထိဖြည့်လျှော့ပေးတာဖြစ်ကြောင်း SKD စနစ်နဲ့ 2000cc 2300cc အထက်လူစီးမော်တော်ယာဉ်ကားတွေအတွက်ရခိုင်ကောက်ခံနှုန်းထား 9.5 ခန်းနှုန်းကို 9 ခန်းအဖြစ်နဲ့ CKD စနစ်နဲ့ 2000cc နဲ့ 2300cc အထက်လူစီးမော်တော်ကားကို 9 ခန်းအစား 1000ခန်းအဖြစ်လျှော့ချလိုက်တယ်လို့သိရပါတယ်။လက်ရှိမော်တော်ယာဉ်တင်သွင်းခွင့်မူဝါဒအရလုပ်ငန်းသုံးမော်တော်ယာဉ်တွေပဲပြည်ပကနေတင်သွင်းခွင့်ပေးအပ်ထားလူတီတန့်စီ AC ကားတွေကို SKD နဲ့ CKD စနစ်နဲ့ပဲထုတ်လုပ်ရုံချခွင့်ပြုထားကြောင်းဒါကြောင့်အခွင့်ဖြည့်လျှော့ပေးမယ့်အစားကားတင်သွင်းခွင့်ပါမယ့်ကိုပြန်လည်ခွင့်ပြုပေးမှာပဲပြည်တွင်းကားစင်းနှုံးတွေကျဆင်းလာမှာဖြစ်တယ်လို့တမှုဝါဒကြွန့်ကျင်သူဦးအောင်ပြည်ဆောင်က CNI ဒေသနာကိုပြောပါတယ်ကားကြီးကျနိုင်မှုအတွက်အဓိကကဒီ SKD CKD ပုံမှာအခွင့်လျှော့လာမျိုးကအဓိကမဟုတ်ဘူးအဲကားလုပ်ငန်းနဲ့ကြွန့်ကျင်တဲ့ဒီပညာရှင်တွေရဲ့အမြင်ရဆိုရင်ကားကြီးကြဖို့အတွက်တစ်ခုအရေးကြီးတယ်ကားတင်တင်ကိုပြန်ပေးဖို့ပဲဖြစ်တယ်။ဒါကြောင့်လည်းဒီတော့အခုလိုနိုင်ငံမှာတုံးနေတဲ့ဒီမော်တော်ယာဉ်စီးနေနေတဲ့အဲဒီဘောပေါ့နော်ပါစင်တစ်ခုကိုကြည့်မယ်ဆိုလို့ရှိရင်လူကြီး12တန်းလောက်ကကားစီးနေကြတယ်။အဲ့တော့ဒီ12တန်းလောက်ကားစီးနေတဲ့အတွက်နှစ်ဆင်ကားလိုအပ်ချက်တွေရှိနေတဲ့အခါမှာကားတင်တင်မပေးဘူးဆိုလို့ရှိရင်ပေးကြတာတစ်ခုကကားကြီးကြမှာမဟုတ်ပဲနဲ့ပြည်ထဲမှာထုတ်နေတဲ့ကားကလည်းအစီးရေသူတို့ဒီလိုဟာမျိုးတော့ပြည်ထဲမှာအများဆုံးထုတ်နိုင်ခဲ့တဲ့နှစ်က3500နဲ့4000ကျားပဲထုတ်ခဲ့တာဆိုတဲ့အခါကျတော့ကားဝယ်စီးတဲ့ဒီယူဇာတွေရဲ့ဒီပြောမယ်ဆိုလို့ချင်းဒီမန်းပေါ့နော်လိုအပ်ချက်နဲ့ကားဒီထုတ်လုပ်ပေးနိုင်တဲ့ supply နဲ့ဒီဒီမန်းနဲ့ supply နဲ့မှာအများကြီးကွာအပ်ချက်တွေရှိနေတဲ့အတွက်ကြောင့်ကားတင်သွင်းမှုဝါဒတစ်ခုခုပြင်ပြီးမှပဲကားကြီးရကျနိုင်တယ်အဲ့လိုမဟုတ်ဘဲနဲ့ဒီလိုအခွန်လျှော့ယုံတော့နေတော့ကားကြီးလုံးကတိတိကျကျကျနေရမရှိဘူးလို့လည်းတုံ့ပြန်လို့ရတယ်မှာဟုတ်ဒါပေမဲ့လည်း SKD စနစ်နဲ့ကားထုတ်လုပ်မှုနဲ့ပတ်သက်ပြီးနှစ်စဉ်ဧပြီလနောက်ပိုင်းမှာနိုင်ငံတော်ကအမျိုးအစားတစ်ခုချင်းအလိုက်တစ်နှစ်ကိုအစီအမည်များထုတ်လုပ်ရမှန်ကိုခုပြုကြောင်းထုတ်ပြန်လို့ရှိကြောင်းဒါပေမဲ့လည်းလက်ရှိမှာထုတ်ပြန်လာတာမရှိသေးကြောင်းထုတ်ပြန်ချက်အပေါ်စောင့်ကြည့်ရမှာဖြစ်တယ်လို့ကားလုပ်ငန်းရှင်တွေကပြောပါတယ်လက်ရှိမှာ SKD CKD စနစ်ကားအစ်စ်တွေထုတ်လုပ်ဖို့အတွက်ပြည်ပကနေကားစိုက်ပိုင်းအားလုံးတင်သွင်းခွင့်ကိုပိတ်ထားတာကြောင့်တက်ဆင်ထုတ်လုပ်မှုအပိုင်းမှာရပ်တန့်နေရကြောင်းရခိုင်ကတက်ဆင်ထားတဲ့ကားတွေကိုပဲအရောက်ဝယ်လုပ်နေကြရတာကြောင့်ဈေးနှုန်းတွေမြင့်မားလျက်ရှိနေတယ်လို့ရန်ကုန်မော်တော်ကားရောင်းဝယ်ရေးအောက်ခရာဦးအောင်တန်းဝင်းက CNI ဒေသနာကိုပြောပါတယ် ICD နဲ့အခုဟိုဘောပါရဲ့ဟိုကျွန်တော်တင်သွင်းတဲ့ကားတွေကပုံလျှော့လာတာဟောဘာမှတိုက်တော့ပြုံးလို့တိုက်တော့မရှိပါဘူးဘာလို့ဆိုတော့အစင်းရကလည်းငွေရတောက်တာနည်းနည်းလေးဟောပေါ့လားဟောကျွန်တော်တို့အပြင်ကနေပြောအခုဝင်ပါမယ့်တွေနဲ့ဟိုဝင်ပါမယ့်တွေနဲ့ဒီမှာသဘောထားပါမယ့်တွေပြောနေပုံမှန်ကြီးောက်တာမဟုတ်ဘူးလေ ICD ကတော့ကားကဟုတ်ပေါ့ကားပုံလို့မရတာသူကဟိုဘာခေါ်လဲဒါပါချက်မလို့ပြရည်တဲ့လေဒါကတည်းကတော့အမေတနည်းပြောတော့အမေတလားဘလောက်ဆိုအမေချက်ပြရတဲ့ဘုရားကြီးရှိရာအဲ့ဒီကားရဲ့ဒေးရမတရားကြီးထောင်ထိုက်နေတာဟိုအခုကဟိုအာဒီတာတိုက်ဖို့လို့ပါလို့ဆိုလို့ရှိနေရှိလက်ရှိအခု2023 2023တော့တိုက်လို့ရှိနေရှိရင်ပုံစံက3,400-4,000လောက်ရှိတယ်ဘယ်မှာဒီနဲ့ပြန်ပြန်ပြန်တော့တော့ဘယ်နဲ့လဲပြည်ပကနေအစိုက်အပိုင်းတွေတင်သွင်းပြီးပြည်တွင်းမှာ SKD နဲ့ CKD စနစ်နဲ့ကားထောက်လုပ်မှုတွေကဒင်းဘိုပစ္စည်းတင်သွင်းခွင့်အခက်အခဲတွေကြောင့်ပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လမှာရပ်နားခဲ့ရမှုတွေရှိခဲ့ကြောင်းဒါပေမဲ့လက်ရှိမှာ SKD စနစ်နဲ့ထောက်လုပ်တက်ဆင်နေတဲ့ Suzuki နဲ့ KYA ကားတစ်တွေရှိနေပေမဲ့လည်းအပြည့်အဝထောက်လုပ်နေတာမရှိဘူးလို့သိရပါဗျာ CNN နဲ့တရုတ်နိုင်ငံရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။အင်အားကြီးနိုင်ငံတခုတူထောင်နိုင်ရေးအတွက်ပူတင်နဲ့လက်တွဲသွားမယ်လို့မြန်ကိုရီးယားခေါင်းဆောင်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။မြန်ကိုရီးယားခေါင်းဆောင်ကေဂျောင်အန်ကအင်အားကြီးနိုင်ငံတခုတူထောင်ရေးဆိုင်ရာရည်မှန်းချက်များကိုမျှဝေခြင်းနဲ့ပတ်သက်တဲ့မဟာဗျူဟာမျှပူးပေါင်းဆောင်ရွက်များကိုရုရှားသမ္မတပူတင်နဲ့လက်တွဲသွားမယ်လို့ရိုက်တာသတင်းတွေဖော်ပြထားပါတယ်။
ရုရှားရဲ့မျိုးသားနေအတွက်ပူတင်တို့ပေးပို့တဲ့သတင်းစကားမှာကင်ကအထက်ပါတိုင်းကတိပေးခဲ့ခြင်းဖြစ်ပါတယ်ကင်ကပူတင်ယူကရိန်းကျူးကျော်စစ်ကိုကာဝယ်ပြောဆိုခဲ့ပြီးရုရှားကိုအပြေအဝါထောက်ခဲ့ကြောင်းတရားရဲရှင်ကြောင်းလည်းပြတ်တာခဲ့ပါတယ်တရားမျှတမှုဒီတာအနိုင်ရမှာဖြစ်ကြောင်းရုရှားပြည်သူများကသူတို့ရဲ့အောင်မြင်မှုတမိုင်းကြောက်တို့ဂုံကြက်တင်များထပ်မံပေါင်းထည့်နိုင်နေအောင်မှာဖြစ်ကြောင်းလည်းကင်ကပြောခဲ့တယ်လို့နိုင်ငံပိုင် KCI သတင်းတွေဖော်ပြထားပါတယ်ရုရှားနဲ့မဟာဗျူဟာမျိုးနီကပ်ဆောင်ပူပေါင်းဆောင်ရွက်ကင်ကတောင်းဆိုခဲ့ပါတယ်အဲဒီနောက်အင်အားကြီးနိုင်ငံတစ်ခုထူထောင်ရေးမှချက်ကိုဖြည့်ဆည်းနိုင်ရတဲ့နိုင်ငံပြည်သူများရဲ့တူညီတဲ့သဘောထားတိုင်းပူတင်နဲ့လက်တွဲဆောင်ရွက်သွားမယ်လို့လည်းကင်ကပြောပါတယ်မြောက်ကိုရီးယားကရုရှားနဲ့ပုံမနီးကတဲ့ဆက်ဆံရေးကိုထူထောင်လာရန်ကြိုးပမ်းလျက်ရှိပြီးရုရှားတို့ရဲ့ပြီးခဲ့တဲ့နှစ်ယူကရိန်းအပေါ်ကျူးကျော်မှုကိုထောက်ခံခဲ့ယူနာမကအဲ့ဒီကျူးကျော်စစ်ကအမေရိကန်နဲ့နောက်ဆုံးနိုင်ငံများရဲ့မူဝါဒများနဲ့ဖိအားပေးမှုများကြောင့်ပေါ်ပေါက်လာခြင်းဖြစ်တယ်လို့အပြစ်တင်ထားပါတယ်ပြည်ဝင်နိုင်ငံရေးဆိုင်ရာတင်မမှုတွေရှိနေချိန်မှာပဲတရုတ်ကနျူကလ িয়ার လက်နက်အင်အားကိုတိုးချဲ့နေတယ်ဆိုတဲ့သတင်းပြေစုံကိုတင်ဆက်ပေးလိုက်ပါတယ်ရှင်ပထဝီနိုင်ငံရေးဆိုင်ရာတင်းမောင်များမြင့်တက်နေချိန်မှာနိုင်ငံတချို့အထူးသဖြင့်တရုတ်ရဲ့နျူကလ িয়ার လက်နက်အင်အားကမြင့်တက်လာပြီးတိုးချဲ့မှုများလုံနေကြောင်းဘန်ကောက်ပို့စ်တွင်ဖော်ပြထားပါတယ်။အဲဒီနောက်တခြားသောနျူကလ িয়ার ပိုင်ရှင်နိုင်ငံများဟာလည်းသူတို့ရဲ့လက်နက်များကိုအစိမ့်မြင့်တယ်မှုများဆက်လက်ဆောင်ရွက်နေတယ်လို့လေ့လာသူများကပြောကြားခဲ့ပါတယ်။ကမ္ဘာတစ်ဝန်းလုံးရှိနျူကလ িয়ার လက်နက်ပမာဏရှင်းချခြင်းဆိုင်ရာကာလရှိအနေအထားတစ်ခုအဆုံးတက်ခြင်းအခြေအနေတို့ရောက်ရှိနေပြီးဒါမှမဟုတ်ရောက်ရှိခဲ့ပြီးလို့ Stockholm PP ဆိုင်ရာငြိမ်းချမ်းရေးလေ့လာမှုအဖွဲ့ SIPRI ရဲ့ Dr. Dan Smith ကပြောပါတယ်။ပြည်တိုင်းတရုတ်ပြင်တဲ့အိန္ဒိယ Israel မြောက်ကိုရီးယားပါကစ္စတန်ရုရှားနဲ့အမေရိကန်တို့လိုမျိုးနျူကလ িয়ার ပိုင်ရှင်၉နိုင်ငံရဲ့နျူကလ িয়ার ထိပ်ဘူးစုစုပေါင်းရေးတွက်ဟာ2023ခုနှစ်မှာတော့ 12,512 တို့ရောက်ရှိလာခဲ့ကြောင်းအဆိုပါကြာဆင်းမှုက2022ခုနှစ်10,910မှာကြာဆင်းလာခြင်းဖြစ်ကြောင်း SIPRI ကပြောပါတယ်။အဲ့ဒီထဲမှာနျူကလ িয়ার ထိပ်ဘူး 9,586 ကစီးရအကုန်ပြုနိုင်ွယ်တည်တံ့ဖယ်ထားတဲ့အရာများဖြစ်ကြောင်းရခိုင်နှစ်ကထက် 86 ခုမြင့်တက်လာခြင်းဖြစ်ပါတယ်။SIPRI ကနိုင်ငံများရဲ့အသုံးပြုလို့ရတဲ့ထိပ်ဘူးအခြေတော်နဲ့ဖျက်ဆီးရမယ့်ထိပ်ဘူးဟောင်းများပါဝင်လက်နက်တိုက်ပွဲမှာစုစုပေါင်းအခြေတော်ကိုခွဲခြားတတ်မှတ်ခဲ့ခြင်းလည်းဖြစ်ပါတယ်။တည်တံ့တူလောင်ထားတဲ့နျူကလ িয়ার ထိပ်ဘူးအခြေတော်ကတည်ငြိမ်မှုမရှိကြောင်းအဲ့ဒီအခြေတော်ကကြာဆင်းလာလျက်ရှိကြောင်းစမစ်ကပြောပါတယ်။အဲ့ဒီနောက်အဆိုပါအခြေတော်က1980ပြည့်နှစ်များရဲ့ထိပ်ဘူးအခြေတော်နဲ့နှိုင်းယှဉ်ပါကများစွာနှဲပါနေတယ်လို့လည်းဆိုပါတယ်။တော်မြင့်လာဝအများဆုံးမှာတရုတ်နိုင်ငံမှာဖြစ်ပြီးထိပ်ဘူးရေတော့မှာ350မှာ410အထိမြင့်တက်လာတာဖြစ်ပါတယ်။အိန္ဒိယ၊ပါကစ္စတန်နဲ့မြောက်ကိုရီးယားတို့ကလည်းတီးတန့်ဖယ်ထားတဲ့ထိပ်ဘူးအခြေတော်ကိုမြင့်တင်ခဲ့ပြီးရုရှားမှာမြင့်တင်မှုအနည်းငယ်လာရှိကြောင်းဂျန်နီကလီးယားပိုင်ရှင်နိုင်ငံများရဲ့ပိုင်ဆိုင်မှုအခြေတော်ကတော့ပြောင်းလဲမှုမရှိကြောင်းလည်း SIPRI ကပြောပါတယ်။ရုရှားနဲ့အမေရိကန်တို့ကဒီကမ္ဘာလုံးရှိနျူကလ িয়ার လက်နက်အခြေတော်ရဲ့90ရာခိုင်နှုန်းနီးပါးကိုပိုင်ဆိုင်ထားပါတယ်။နျူကလ িয়ার ထိပ်ဘူးအခြေတော်ကျဆင်းလာတာကိုနှစ်30ကျော်ကြာမြင်တွေ့ခဲ့ရတော့လဲအဆိုပါအခြေအနေကအဆုံးတက်စီလိုရောက်ရှိလာခဲ့ပြီးလို့ Smith ကပြောပါတယ်။ရုရှားယူကရိန်းပေါ်ကျူးကျော်စစ်ကြောင်းနျူကလ িয়ার လက်နက်ထိန်းချုပ်ရေးနဲ့ဖြတ်တန်းရေးဆိုင်ရာတန်တမာရေးလုပ်ငန်းစင်များကိုလည်းကျဆုံးခဲ့ရတယ်လို့ Smith ကပြောပါတယ်။ကျူးကျော်မှုပေါ်ပေါက်ပြီးချိန်မှာအမေရိကန်ကရုရှားနဲ့ပြန်လာမဟာဗျူဟာမျိုးတည်ငြိမ်ရေးဆိုင်ရာဆွေးနွေးမှုကိုရပ်တန့်လိုက်ခြင်းကသိတာထင်ရှားဆုံးဖြစ်ပါတယ်။ဖေဖော်ဝါရီလမှာရုရှားဘက်ကလည်းသူတို့အနေနဲ့ New Start လို့ခေါ်တဲ့နျူကလ িয়ার လက်နက်ထိန်းချုပ်လျှော့ချရေး2020တဘောတူညီချက်မှာပါဝင်နေဖို့ကိုရက်ဆိုင်တယ်လို့ကြေညာခဲ့ပါတယ်။တဘောတူညီချက်ကအမေရိကန်နဲ့ရုရှားတို့ရဲ့နျူကလ িয়ার လက်နက်အင်အားကိုထိန်းချုပ်ပေးနိုင်တဲ့နောက်ဆုံးတဘောတူညီချက်ဖြစ်တယ်လို့ SIPRI ကပြောပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းနျူကလ িয়ার လက်နက်အင်အားမြင့်တက်လာခြင်းကယူကရိန်းစစ်ပွဲကြောင်းလို့ပုံချလို့မရကြောင်းထိပ်ဖို့တမျှပြုလုပ်ရင်အချိန်ယူရကြောင်းအင်အားမြင့်တက်လာတဲ့နိုင်ငံများမှာပဋိပက္ခနဲ့ဒါရဲ့ပတ်သက်ခြင်းမရှိတဲ့နိုင်ငံများပါပါဝင်နေကြောင်း Smith ကပြောပါတယ်တရုတ်ကစီးပွားရေးနဲ့လွှမ်းမိုးမှုအင်အားမြင့်တက်လာတဲ့အမျှစစ်တပ်ရဲ့ကဏ္ဍတိုင်းမှာအကြီးစားရှင်းလင်းမြုပ်နှံမှုများစွာလှုပ်ဆောင်ထားတာကိုလည်းတွေ့ရပါတယ်ထိုင်းနိုင်ငံတောင်ပိုင်းရှိခွတ်ထွက်ရေးလှုပ်ရှားသူတွေကိုထိုင်းလုံခြုံရေးအေဂျင်စီတွေကစုံစမ်းစစ်ဆေးနေတယ်ဆိုတဲ့သတင်းကိုဆက်လက်ရှုစားရအောင်ပါရှင်လုံခြုံရေးအေဂျင်စီများကနိုင်ငံတောင်ပိုင်းမှာပဋ္ဌာန်းနေနိုင်ငံလွတ်လပ်ရေးကြိုးပမ်းမှုတွေပြည်သူ့ဆန္ဒခိုင်ခွဲခြင်းပရန်တောင်းဆိုခဲ့တဲ့တက်ကြွလှုပ်ရှားသူအုပ်စုတစ်ခုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုလှုပ်ဆောင်နေတယ်လို့ထိုင်းမျိုးသားလုံခြုံရေးကောင်စီ NSC ကပြောကြားခဲ့တာနဲ့ပတ်သက်ပြီးဘန်ကောက်ပို့စ်တွင်ရေးသားဖော်ပြထားပါတယ်။ဒေတာလေးပြည်တွင်းလုံခြုံရေးဆိုင်ရာဌာနချုပ်နဲ့နိုင်ငံကိုဒေတာဆိုင်ရာရဲတပ်ဖွဲ့တို့ကခွတ်ထွက်ရေးလှုပ်ရှားတဲ့အဖွဲ့ရဲ့လှုပ်ရှားမှုများနဲ့လုံခြုံကော်ရမှာလှုပ်ဆောင်ခြင်းများကိုစောင့်ကြည့်နေတယ်လို့ NSC ရဲ့ထွေထွေသွင်းမှုချုပ်စုပုမာလာနေရွန်းကပြောပါတယ်။နိုင်ငံတော်ဝန်ချင်းတွေများနဲ့ပတ်သက်ပြီးစောင့်ကြည့်ရေးဆိုင်ရာတက်ဆိုင်ရာလုံခြုံရေးအေဂျင်စီများရဲ့ဂျွန်လ12ရက်နေ့အစည်းအဝေးပြုဆုံးချိန်မှာအထက်ပါတိုင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။
อาสวะฝ่ายกาข้อได้เหล่าช่างเมียเนี่ยปะดามุชิมชิโกสร้างจีนเจ้าไอ้ละกาฝ่ายซื้อของเชิงกันอุ้งเลี้ยงเปลี่ยนแต่ชาวเราสักสักอุ้งเลี้ยงเราชอบพามุเพียเจ้าพอเจ้าจีสูบปูกับเปียวอะไรสงสารเสียเสียมุดคู่เราสั่งเจ้าปีนี้เราจะให้ฐานะเจ้ากับอุ้งสั่งเรามาเพียเจ้าเนี่ยเชิงอยู่มาเพียเจ้าตุกับเปียวอะไร สวัสดีลูกสาวแม่มาไหนให้ปารีจะเปล่าไม่ปารีมุชิมชีไม่มีใครมาหรอกอาณาไปมีอะไรอันนี้ก็สาวสงสารเสียเนี่ยเจ้าแต่เดี๋ยวแม่บอกมุดีบีรู้ว่าเดี๋ยวลูกสาวแม่ชอบมาสอนเรามาเพียเจ้าเลยพอเจ้าจีสูบปูกับเปียวอะไร ต้องหาเลี้ยต้องมุ่งเพื่อดูดุริยาพอเจ้าจีสันนิษฐานนักเลสันนักข่ายว่าเจ้าแม่ต้องสมุกเปียดเดินโชคชะเข้าไปไอ้หน้ากับไฟสีปนเหมือนยิ่งเจ้าท่านนั่งไงในมีไปใส่โมเนอเมียวได้ลงจากยี่โรปเช่นช่างพี่เจ้าเลยจู่กับเปียวจะเข้ามาเลยปีกันเลยถึงเป็นการลุกสองแค่เดือนสุนิวัดขุดด้วยท่านต้องมาพี่เนี่ยต้องคุมมาเจ้าหน้าแม่กูกูทราบอยู่เดี๋ยวลุงไงไฟสีไปราจะเป็นสาวกที่ทำแค่พี่น้องจะคู่แก่ลูกตุ๊บเปลี่ยนเปียวสุขแค่จิ้มเพ
လူငယ်ဖွဲ့စည်းနေရာမှာအစားထိုးဝင်ရောက်လာခြင်းဖြစ်တယ်လို့အရှင်းမြစ်များကပြောပါတယ်။ကိုပိုင်ဆုံးဖြတ်ခွင်ပထမရင်းချင်းချင်းဆိုတဲ့ခေါင်းဆောင်အောက်မှာဆွေးနွေးပွဲကိုလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါဆွေးနွေးပွဲမှာလွှတ်တော်အမတ်အဖြစ်ရွေးချယ်ခံထားရသူများပါတီကောင်းဆောင်များပါဝင်ခဲ့ကြောင်းအဆိုပါဆွေးနွေးပွဲမှာပါထာနီနိုင်ငံလွတ်လပ်ရေးဆန္ဒခိုင်ခွင့်ကျင်းပခြင်းနဲ့ပတ်သက်ပြီးမဲပေးရွေးချယ်ရန်လည်းတောင်းဆိုခဲ့တယ်သိရပါတယ်။စီအန်အန်ဒရန်နိုင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဖပီကိုရောင်းချဖို့ PSG ပြင်ဆင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမရှင်။ဖဗီယာစောက်တန်တန်တိုးတော့မှာမဟုတ်ဘူးလို့ PSG အသင်းကိုပြောခဲ့တာကြောင့်ပြင်သစ်ကလပ်ဟာအခုနေရာဒီမှာကစားသမားကိုရောင်းချဖို့ပြင်ဆင်နေတယ်လို့နိုင်ငံတကာအားစားသတင်းတွေမှာဖော်ပြထားပါတယ်။ PSG နဲ့ပြင်သစ်အသင်းကောင်းဆောင်တို့ချုပ်ဆိုထားတဲ့စာချုပ်ဟာ2024မှာအကုန်ဆုံးမှာဖြစ်ပြီးကစားသမားဟာနောက်ထပ်တစ်နှစ်ထပ်မံတက်တန်တိုးဖို့တဲ့ရွေးချယ်ခွင့်ရှိပါတယ်။ဖဗီအနေနဲ့2025ဒီတက်တန်တိုးမယ်ဆိုရင်ဇူလိုင်လ31ရက်နောက်ဆုံးထားပြီး PSG အသင်းကိုပြောရမှာဖြစ်ပါတယ်။ပြင်သစ်ကစားသမားဟာလာတော်ကြဆွေးနွေးမှုတွေပြုလုပ်ပြီးနောက်တက်တန်တိုးမှာမဟုတ်တဲ့ကြောင်းကို PSG အသင်းနဲ့စာပေးပို့ခဲ့ပါတယ်။ပြည့်ရည်တင်ကတော့ဘက်ဘီကိုဆောက်တတ်တန်တိုးဖို့ဆရာထက်တန်နေပြီမယ်။ဇာမပေးဖို့တဲ့စာကြောင့်စိတ်ပြတ်နေကြတယ်လို့သိရပါတယ်။ဘက်ဘီအနေနဲ့ဆောက်တတ်တန်မတိုးတော့ဘူးဆိုရင်ဒါမဲ့ဇန်နဝါရီမှာအခြားအသင်းတွေနဲ့အကျိုးစာရောက်ချုပ်ဆိုလို့ရမှာဖြစ်တယ်လို့ယာတီကောင်မှအလုံးနဲ့ထွက်ခွာခွင့်မှာရရှိမှာပါ။ပြည့်ရည်တင်ကဒီချင်းတွေကြောင့်ဘက်ဘီကိုဆောက်တတ်တန်မတိုးနိုင်ရင်အခုနေရာဒီအပြောင်းရှိမှာရောင်းချဖို့ပြင်ဆင်ရမှာဖြစ်ပါတယ်။ဘက်ဘီကိုခေါ်ယူဖို့ကာလကြာရေးစိတ်ဝင်စားနေတဲ့ရီယဲတင်ဟာဒီချင်းတွေကိုစောင့်ကြည့်နေတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ဘက်ဘီဟာပြည့်ရည်နှစ်ကစပိန်ကလပ်တန်ပြောင်းဖို့နှိစက်ခဲ့ပြီမယ်။ဘီယက်ဂျီတင်နဲ့ဆောက်တတ်တန်တူခဲ့လို့အပြောင်းအရွှေ့မဖြစ်ခဲ့ပါဘူး။ဘီယက်တင်ဟာလက်ရှိချိန်မှာအတင်းကောင်းဆောင်ဖြစ်ခဲ့သူဘန်စီမာတယောက်ဆော်ရီကလပ်အေအီတီယက်ကိုပြောင်းခဲ့လို့တိုက်စင်မှုရှာဖွေနေပါတယ်။ဒါကြောင့်စပါးတိုက်စင်မှုဟာရီကိန်းတယောက်လည်းရီယဲကစားသမားအဝယ်စင်းထဲမှာပါဝင်နေပြန်ပါတယ်။2019ကမွန်နာဝကနေယူအသန်း180နဲ့ရောက်ရှိလာခဲ့တဲ့ဘက်ဘီဟာဘီယက်ဂျီတင်အတွက်ပွဲပေါင်း160ပါဝင်ကစားပြီး112ဂိုးသွင်းယူကအသင်းရဲ့ဂိုးသွင်းများကစားသမားဖြစ်ရှိနေပါတယ်။ဘီယက်ဂျီတင်ဟာမကြာသေးငါဆောက်တတ်တန်ကုန်ဆုံးခဲ့ပြီဖြစ်တဲ့မက်ဆီကိုလက်လွတ်ခဲ့ရပြီးနောက်နောက်တဲ့နံပါတ်ကြီးကစားသမားဖြစ်တဲ့ဘက်ဘီကိုပါဆုံးရှုံးရွယ်ရှိနေပါတယ်။စီအန်အန်ဒရန်နာရဲ့2023ခုနှစ်ဇွန်လ13ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူများအားလုံးစိတ်ချမ်းသာကိုကျန်းမာကြပါစေရှင်။